ရတီချက်ခိုင်မာမှုနဲ့ထင်ရှားတဲ့မန္တလေးမြို့ကနိုင်ငံရေးသမားဒေါ်ဝင်းမြတ်မြတ်မန္တလေးဥပုကျင်းတောင်ကနေဒီမနေ့ပြန်လွတ်လာပါတယ်။အာဏာသိမ်းမှုကိုဆန့်ကျင်ဆန္ဒပြတာကြောင့်နိုင်ငံတော်အကြီးအကျယ်ပြက်စီတယ်လို့ဆိုကစစ်ကောင်စီက2022ခုနှစ်အတွင်းသူ့ကိုဖမ်းခဲ့ပြီးထောက်သုံးနဲ့ချထားတာပါ။နိုင်ငံတကာဖိအားပြည်ရင်းတော်လှန်ရေးအစိုးရရဲ့စီးရီးနိုင်ငံရေးအန်တုမှုမျိုးစုံရင်ဆိုင်နေရတဲ့စစ်ကောင်စီကဒီမေလာဇန်မှာနိုင်ငံရေးကျင်းသား2000ကျော်လွှတ်ပေးတယ်ဆိုပေမဲ့ဒေါ်ဝင်းမြတ်တို့လူထင်ရှားကြော်ကြတဲ့သူတွေကိုမပါပါဘူးဒေါ်ဝင်းမြတ်ဆိုရင်လူရဲ့စိတ်ကိုဆေးရဝင့်ကျင်တာလိုပါတယ်ဒါပေမဲ့ဒီမနက်မှာတော့အသက်84နှစ်အရွယ်ဒေါ်ဝင်းမြတ်ဟာပုံမှန်လူရဲ့နဲ့မန္တလေးမြို့ကသူ့နေအိမ်ကိုပြန်ရောက်လာပါပြီဒေါ်ဝင်းမြတ်ဟာ1988ခုနှစ်ကစလို့မြန်မာဒီမိုကရေစီလှုပ်ရှားမှုအတွင်းမှာဆက်အနာရှင်တွေရဲ့ထောင်ဒဏ်တွေကိုမမှုပဲမြူသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီနဲ့အတူစင်တစိုက်ရပ်တည်ခဲ့သူပါအနဒီထမှန်နိုင်ရတဲ့2020ရွေးကောက်ပွဲရလဒ်ကိုစစ်တပ်ကညစ်ပယ်ပြီးအာဏာသိမ်းတဲ့အချိန်မှာလဲသူကမန္တလေးတိုင်းစင်ကိုင်းမြို့နယ်ပြည်သူ့လွတ်တော်အမှတ်ဖြစ်ရွေးကောက်ခံထားရပါတယ်။ဝိုင်းရဲ့နိုင်ငံရေးသမားဒေါ်ဝင်းမြတ်ကြုံတွေ့ခဲ့ရတဲ့ချင်းတောင်တွင်ခြေနေတွေနဲ့နိုင်ငံရဲ့လက်ရှိခြေနေတွေပေါ်တည်ရှိနိုင်ဖို့သူ့ကိုဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဒေါ်ဝင်းမြတ်မင်္ဂလာပါခင်ဗျာ။ပထမဆုံးအနေနဲ့ဒီပြန်လည်လွတ်မြောက်လာတဲ့ခြေနေကိုသိပြရစီခင်ဗျာ။ဟုတ်ပါရဲ့ဒီကတော့ထည့်ပြီးပြီလေအခုလွတ်တဲ့အချိန်ကြီးရောက်ပါပြီလေနှစ်စီလို့နှစ်စီလို့ငါးနေမှနေနေနေပါအောင်လို့အဖွားကဘယ်လိုလွတ်လာတာကိုပြောရအောင်လို့ဝင်သားမလေးကအဖွားကတည်းချွတ်ရဲ့3လဝေးရလိုက်တယ်တဲ့နောက်ကတော့ဟိုတနေ့ကအချိုးကတည်း6လရလိုက်တယ်တဲ့အဲ့လိုပြောတယ်ဟုတ်ပါတော့ဘယ်ပေါ်တော့ခဏနာရွေးချင်တာရွေးလောက်လာခေါ်တယ်နောက်ကျတော့ဟိုကနေပထမဦးဝင်ပြီးတော့မန်လေးဘက်ကဟိုကနေမင်းမတော်ဘက်ကထောင်ပိုင်ပေါ့ဒူးထောင်ပိုင်နဲ့တွေ့ရတယ်အဲနောက်တစ်ခါကျတော့ထောင်ပိုင်ကြီးနဲ့တွေ့ရတယ်အမှန်ကြီးနဲ့တွေ့ပြီးတော့မှအမှန်ကြီးကသူရဲ့စကမ်းကြီးလုပ်ပေးထားပြီးနောက် SC နဲ့တွေ့တယ် SC ကတော့ဘိုင်ယိုဂရာဖီတွေပဲထပ်ယူတာပေါ့လေဒီတော့မှအမိသားစုကြီးသူကအဲဒရောရဲ့အရင်ပါတယ်အဲ့ဒီလိုသူရဲ့မိသားစုကြီးတိုင်ကနေတင်ပြီးသွားပို့ပေးတယ်သူလည်းအဲ့ဒီမှာထိုင်ရက်ဆောင်နေနှုတ်ဆက်ပြီးပြန်လာခဲ့တာပဲဒီရောက်တော့စင်နိုင်ရောက်ပြန်ရောက်တာကျမကြီးချင်းနေရောဘလို့ရှိပါလဲခင်ဗျာဒီအဆောင်ကြီးဟိုထဲမှာလေဒရောအကျမ်းပါလုံးမယ်မပြောင်းမပြောင်းရဲလို့တရားဝင်ခေါ်ရတယ်ဆိုတော့ကိုမရှိတာမူနာရာလူလက်နာရာလူတွေရှိရတယ်အဲ့လိုလေးကြတော့လေမန္တလေးဥပိုလ်ထောင်ကအကျဉ်းသားတွေကိုဖိနှိပ်တယ်ရိုင်းနှက်မှုတွေဖြစ်နေတယ်လူခွင့်ရေးချုပ်ပေါင်းမှုတွေရှိတယ်ဆိုပြီးတော့နာမည်ပြတ်တာတွေလည်းရှိပါတယ်ခင်ဗျဒီဒေါ်ဝင်းမြတ်ဘာတွေများကြုံတွေ့သိမြင်ခဲ့ရပါတယ်ခင်ဗျအခုတိုင်းကရောဘလူနေရာမျိုးမှာနေထိုင်ခဲ့ရပါတယ်ခင်ဗျအဲတိုက်ချင်းဆိုတော့ကိုတိုင်းနဲ့ကိုပရောင်နဲ့နေရတယ်ဒါကနေတိုက်ကိုမှတကရန်ထားတဲ့နောက်ထပ်ဥဒရိုင်းကြီးရှိနေဆိုတော့ဒီငါးကားနဲ့တိုက်တယ်ကဥဒရိုင်းထဲမှာပဲဆိုတော့တခြားလေအတင်နဲ့ဘာမှအဆက်အသွယ်မရှိကြဘူးကိုဟာနဲ့ကိုပဲသတင်းလေးတွေကလေးတွေကတော့ယုံဖြစ်တာလူပြီးပြန်လာရင်သတင်းလေးတွေကြားတယ်ဒီလိုသတင်းတွေယူတယ်နောက်သတင်းစာတွေဖတ်တယ်အဲဒီသတင်းစာတွေမှာဖတ်ပြီးတော့မှအခြေအနေကိုခန့်မှန်းလို့ရတာလေးတွေရှိပါတယ်အဲ့လိုပဲနေရပါတယ်ကိုတိုင်းရိုင်းနဲ့ခံရတာမျိုးရှိပါသလားခင်ဗျတော်တော့မခံရဘူးတက်လာတော့ဒူငယ်လေးတော့မပြောတတ်ဘူးဒူငယ်လေးဒီမှာတော့အဲ့ဒီအစားလေးတော့အဲရုံးချက်တော့ကတော့ကြားဘူးတယ်ဒီတော်တော်တွေကတော့ပါတီဆိုင်သမားတွေမှုလာမလို့အဲ့လိုမလုပ်ဘူးတက်လာတော်တော့တိုက်သေးဆိုတော့တိုက်ကအပြင်းနဲ့ဘာမှမတိရဘူးကိုယ့်အနေကိုယ်ပဲနင်းနေကြတာပဲအဲ့လိုရှိတယ်တိုက်ချင်းမှတော့ဘာမှပြဿနာမရှိပါဘူးအမီလာဇန်တုံးကစစ်ကောင်စီကဒီနိုင်ငံရေးကျင်းသား2000ကျော်လွတ်ပေးတယ်ဆိုတဲ့အစီအစဉ်လုပ်ခဲ့တာရှိပါတယ်ဒီအများစုကအာဏာသိမ်းစာမှာဖန်ခံထားရတဲ့သူတွေမကြမီပြန်လွတ်မဲ့သူတွေကိုပြန်လွှတ်ပေးလိုက်တဲ့အစီအစဉ်ပေါ့ဗျာဆိုတော့ထူးဆန်းနာကဒေါ်ဝင်းမြတ်တို့လိုနောက်ဆက်လောက်မှာပြန်လွတ်ဖို့ရှိနေတဲ့ဒီလွတ်ရလဲနီးနေပြီဖြစ်တဲ့သူတွေပါမလာဘူးပေါ့နော်ဒီအချိန်တွေကိုဒေါ်ဝင်းမြတ်ကျင်းတော်တွင်မှာဘလို့ရင်ဆိုင်ခဲ့ပါတယ်ခင်ဗျာအဲ့ဒါလေးပြောပြလို့ရမှာခင်ဗျာဒေါ်ဝင်းမြတ်တို့လည်းပြောနေတယ်လို့ရှိရင်ဆောင်ထဲကိုရောက်သွားကြတယ်မှာလွတ်ရင်ပြန်မယ်မလွတ်ရင်နေုံပဲဆိုတဲ့စိတ်နဲ့နေတော့ဒီလေဒီကိစ္စဟောပါပါလေကိုကကိုလမ်းကားနေတာပဲကိုရဲ့ဂုံတိတ်ခါနဲ့နိုင်ငံရေးလုပ်တဲ့စဘာပေါ်မှာလူတိုင်းကလည်းလေလေစားစားကြည့်ကြတယ်အကုန်လုံးကလေလေစားစားစစ်ဆန်ကြတယ်ကိုကိုတိုင်းကလည်းပဲအဲ့လိုနိုင်ငံရေးမိကြီးကပဲထောင်ထဲမှာနေခဲ့တယ်အာစိတ်ကြကြတာတို့တမားကြီးချွတ်ပြသွားတာတို့မရှိဘူးအရေးကြီးတာတော့ကိုစိတ်ကိုပဲလေကိုရဲ့စိတ်မာဖို့ပဲလူတာပါပဲဟိုပေါ့ဒီထောင်ကြတယ်ဆိုတာလည်းပဲဘယ်လိုပြောမလို့ဆိုတော့နိုင်ငံရေးနည်းကြီးကဒါထည့်ထားလိုက်တဲ့အချိန်နောက်လွတ်တဲ့အချိန်ကျတော့လေအကုန်လုံးနိုင်ငံရေးနည်းကြီးကပြန်နှုတ်မှာပါပဲဒါလိုပဲငကိုယ်တည်းမှတွေ့ချက်သာပြီးသားပဲလေအခုလေဒါတုံးနေကြတယ်လူရဲ့အတွက်လွတ်လာတယ်ဒါပါပဲ
အဲနောက်ထပ်တစ်ခုသိချင်တာဒီအရပေါ့လေအိုးဘူထောင်မှာဒီထင်ရှားတဲ့နိုင်ငံအကျဉ်းသားတွေဘယ်သူတွေများကြံရှိနေပါသေးလဲခင်ဗျာဟုတ်လေဒေါက်တာဆောင်မြင့်မောင်ရှိတယ်။နောက်လျှက်စင်းဝင်းကြီးဦးဆန်းနေအောင်ရှိတယ်။နောက်တန်ရာကရောင်းဝင်းကြီးဦးမျိုးတည်ရှိတယ်။နောက်စိုက်ကူးရင်းနဲ့ဟိုရင်လေယာစိုက်ကူးရင်းဝင်းကြီးဟိုရင်ဒေါက်တာမျိုးတန်ဒေါက်တာစိုးတန်ရှိတယ်။နောက်ဦးရင်းဝင်းရှိတယ်။နောက်ပြည်ပင်တာကိုပတီဝင်းကိုကျော်လျားရှိတယ်။အဲဒီဘက်မှာကျတော့တော်ရှိတယ်။နောက်ခါကျတော့အဲ့ဒီဟိုရင်မော့အဲဦးဝင်းဦးထိန်ရှိတယ်။ဦးဝင်းထိန်ကတော့ဂရိတ်ပေါ့နော်။ဦးဝင်းထိန်ရှိတယ်။နောက်တစ်ခါဟိုရင်ကျောက်တွေကစီပင်ဥက္ကဋ္ဌကဥက္ကမောင်းမျိုးရှိနေအရင်ရှင်းလုံးလုံးတော့ရပဲနောက်ခါကျတော့ပလိတ်ကြပဲဟိုမင်းကလေးကမဆန္ဒဝင်နေတဲ့အဲဒီဟို PDF ကလေးပေါ့ရှိရဲအများကြီးကစိတ်စိတ်တို့ကစိတ်စိတ်တို့ကဟိုရင်ပေါ့ရုံးကြီးဆက်နေတော့ဆိုရင်ဥက္ကဋ္ဌဥက္ကဋ္ဌဘူးတူဘူးသူတို့ကတော့လက်ထပ်ပြီးအကုန်ခတ်ထားပြီးဒုက္ခကြတာပဲလေဟုတ်ကဲ့ဟုတ်ကဲ့ဒီဒုံဝင်းများဆိုလို့ရှိရင်ဒီဆင်နာရှင်20ပေါ့လေဒီနှစ်ပေါင်း30လောက်ကိုဒီမိုကရေစီလှုပ်ရှားမှုတွေမှာအနစ်နာခံပြီးတော့ကိုယ်တိုင်ကိုကြအထက်တဲ့ဝင်ဝင်ဖျက်ဆီးခဲ့ဘူးတာပေါ့နော်ဆိုတော့အခုလက်ရှိပေါ့လေမြန်မာနိုင်ငံရေးခြေနေနိုင်ငံတွေမှာဖြစ်ပျက်နေတဲ့ခြေနေပေါ့ဒုံဝင်းများဘယ်လိုမျိုးရှုမြင်ထားပါသလဲခင်ဗျာဆိုလို့ရှိရင်ပထမဦးဆုံးခြေလေးလုံးနဲ့အခုခါနဲ့မတူတာကလေခြေလေးလုံးကပြည်သူတွေကအကြတဲ့ခေခဲကြောင့်ဆန္ဒပြလို့လေစစ်ကအာဏာသိမ်းလိုက်တာကိုအခုကကျတော့စစ်ကအာဏာသိမ်းလိုက်တဲ့အတွက်ဆိုပြည်သူတွေကဆန္ဒပြရတာအဲ့ဒီအခြေအနေကြီးမတူဘူးတနိုင်ငံလုံးမှာရှိတဲ့ပြည်သူတွေကတော့လူသားလားအမျိုးမျိုးကနေပြီးတော့မှနိုင်ငံရေးတဲ့အကုန်ပါလာတာကိုတော့တွေ့ရတယ်အခုလိုဖြေချပေးတဲ့အတွက်မြန်မာနိုင်ငံကဒုဝိမျှကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ